တမရုံနဲ့ KIO KIA အခြေအနေတွေ့ဆုံသွားဖို့ရှိရလို့ KIO KIA အဖွဲ့မှပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောကြားပါရယ် KIO မှဥဆောင်အဖွဲ့ရင်းနဲ့ညီကြိုင်းရေးဆောင်ရွက်နေတဲ့အဖွဲ့ဝင်အချို့ဟာတရုတ်နိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းကတွေ့ဆုံခဲ့ပြီးနောက်အခုလိုတွေ့ဆုံမှုသဘောတူခဲ့ကြခြင်းဖြစ်ကြောင်းသိရပါရယ် KIO KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတွေ့ဆုံသွားဖို့ရှိတဲ့အကြောင်းကိုအခုလိုပြောပါရယ်ရခုတွေ့ဆုံမှုမှာတရုတ်နိုင်ငံအစိုးရရဲ့ဂျောင်းဝင်ညှိနှိုင်းပေးမှုနဲ့ဖြစ်ပြီး2018ခုနှစ်ဖေဖော်ဝါရီလတရနေ့ကလည်းတရုတ်နိုင်ငံဒါလီမြို့မှာဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းနောင်ဦးဆောင်အဖွဲ့နဲ့ KIO ဥက္ကဋ္ဌတဲ့ဗိုလ်ချုပ်ကြီးအင်ပန်လာတို့တွေ့ဆုံခဲ့တယ်လို့သိရပါဗျ။အဲဒီလိုတွေ့ဆုံမဲ့ကိစ္စနဲ့ပတ်သက်လို့မြကြီးနားမြို့အခြေဆိုင်ငင်းချင်းအကျိုးဆောင်အဖွဲ့မှဦးဆန်းအောင်ကအခုလိုပြောပါဗျ။ငင်းချင်းအကျိုးဆောင်ဘလွန်ဒီယာနာနဲ့ဘုံကိုချိုးလုံးဝနောက်ပါလည်းကျွန်တော်ကလုပ်တယ်အခုတော့ဘိုးကျိုးရှိတဲ့ပြည်ကကြားထဲမှာပြောင်းဝင်လာပြီဆိုတော့ကျွန်တော်ကလူအမပဲလူအတဲ့နေရာမှာပတ်မှုပြီးတော့ပဲဖြစ်ပါလေပြည်ကဟိုအနေနဲ့အော်တိုဘာအနေနဲ့ခွင်တော့ရက်တဲ့ဒါပဲဖြစ်တယ်ပါနော်ဘိုးကျိုးတဲ့ခါကျတော့ဘာမှပြင်ဆင်ဖို့လည်းတော့မလိုဘူးအစိုးရငြိမ်းချမ်းရေးကော်မရှင်မှာအတွင်းရေးမှူးဦးခင်စိုးဦးဆောင်တဲ့အဖွဲ့နဲ့ KIO KIA ဥက္ကဋ္ဌဘူဇိုကြီးအင်ပန်လာဦးဆောင်တဲ့အဖွဲ့တို့ဟာထိုင်းနိုင်ငံချင်းမာမြို့မှာဇွန်လ20ရက်နေ့ကတွေ့ဆုံခဲ့ပြီးထပ်မံတွေ့ဆုံရန်သဘောတူညီမှုများရရှိခဲ့တယ်လို့သိရပါဗျ။ KIO KIA အဖွဲ့ပါဝင်တဲ့မြောက်ပိုင်းလက်နက်ကိုင်ခုနှစ်ဖွဲ့ဟာပြီးခဲ့တဲ့21ရာစုပင်လုံးတတိယအကြိမ်အစည်းအဝေးဖွင့်ပွဲကိုတက်ရောက်လာစဉ်အတွင်းကလည်းညီပြတော်မှာတက်မတော်ကာကွယ်ဦးစီးချုပ်ဒုတိယတက်မတော်ကာကွယ်ဦးစီးချုပ်တို့နဲ့တွေ့ဆုံခဲ့ပါဗျ။